မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇလံလေးရာတော့စာရေးသူအနာရေးသားထားတဲ့ပမုံစိမ့်နဲ့မျက်တော့ပြေးဆိုတဲ့ဇလံလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်ကုန်းချွတ်ဝင်နဲ့တခြားမုတ်ဆိတ်မွေစပင်တွေဖွဲ့ဖွဲ့ပြုနေတဲ့လူတယောက်ကိုကိုကြီးကျော်တရှင်ကိုတန်ဝါကြီးနဲ့အဟေးသိဆိုပြီးကိုင်းနေအောင်ကပ်ပြီးတော့ဝင်ရောက်လာတယ်။ထိုလူကြီးရဲ့ပုံစံမှာဖြင်ချန်တိုက်ပုံရှင်ခွဲအင်ကြီးနဲ့ပစိုးအကွက်ကြက်ကြဲကိုဒူအထီဝစ်ဆင်ထားပြီးညစ်ထေထေလိုအိတ်ကြီးကိုလွှဲထားပြီးတော့အခုံးထက်မှာတန်ဝေးကိုထမ်းပိုးထားတယ်။ထိုလူကြီးရဲ့နောက်မှာကျော်အားကလေးတစ်တိုင်းလက်ခုလက်ဝါတီးပြီးတော့အပေးပြီးပလာတယ်။ကလေးများတယုံယုံနဲ့ထူလူကြီးမှာရွာလေရာကုကုပင်ကြီးအောက်ကိုရောက်တော့ကနေတာကိုခဏမြှှက်ပြီးပခုံးထမတာဝေးကိုဟန်ပပါဟွေရန်ပြီးဟဲ့မောင်မင်းတို့ငါကိုတော့မိတ်ကြတော့မူမယ်နာခံကြစမ်းဟဲ့အဲ့ဒီချိန်မှာခဏနောက်ရွာသားတယောက်မှနေပြီးမှန်လားပါဖေ။ကျွန်တော်မျိုးကြီးအမိတ်တော်နာခံလျက်ပါဒီလိုစတော့ဝိုင်းကြီးနေတဲ့လူတွေကလေးတွေတဟွာဟွာပွဲကြသွားတယ်အေးမိတ်ကြရမယ်ဆိုရင်ကောင်းမှုမျက်နှာကောင်းအောင်ကြွ၍ကောင်းကျိုးကို၌တည်စေမင်းတဲ့အဲ့ဒါကိုမြဲမြဲမှတ်ထားကြကိုပြုသမျှကကိုအရေးပဲကဲကဲတီတော့ကိုနေရာတူတူဒီနေရာတူတူဟိတ်လူကြီးမှာစကားပြောနေပြီတူတာဟွေးကိုမြေပြင်ထက်ဟိုဟိုတီတီထိုးပြီးခနာကိုကိုလှုပ်ရန်ကားတယ်။ဝိုင်းကြည့်နေတဲ့လူတဆိုင်မှာလက်ခုပ်လက်ဝါတီးသူဝါတီးလက်ခေါမှုသူဝါမှုနဲ့အားပေးနေတယ်။ထိုလူကြီးရဲ့ပါဇက်ကကိုကြီးကျော်နဲ့တရှင်ကိုထမှန်တီးဆူအဟစ်ပြီးတော့သူ့ရဲ့တန်ဝေးကြီးကိုလည်းငင်းသက်တန်လှုပ်ပြီးတော့စီးပြီးကနေပြန်တယ်။အဲ့ဒီချိန်မှာပဲပြေးကြဟေးပြေးပြေးကလေးတွေဘေးကပ်ဘေးကပ်ဟာဒီကလေးတွေအကုန်လုံးထိခိုက်မိကုန်တော့မှာပဲစူးစူးညံ့ညံ့တန်တွေနဲ့တူတူဝယုံသုံးကားပြေးလာတဲ့လူတွေကြောင့်ခုနလူကြီးကခုန်နာကိုဝိုင်းဝင်းကြည့်နေတဲ့လူတွေထိတ်လန့်သွားတယ်ဟဲ့ပလုတ်တုတ်ဘာတွေဖြစ်နေကြလဲဦးတိုင်းကြော်ကြီးအိမ်ကမြောက်ကြီးပွေဖောက်ပြီးတော့တွေ့သမျှလူတွေလက်ကုပ်လက်ကိုက်နေလို့တဲ့ပြေးကြပြေးကြတဝုံဝုံတယုံယုံပြေးလာတဲ့လူအုပ်ကြီးရဲ့နောက်မှာထွားချိုင်းသက်မှလာတဲ့မြောက်ကြီးတကောင်တခွေခွေမှန်ဖြစ်ပြီးလိုက်ပါလာတယ်။မြောက်ကြီးမှာအလွန်ဒေါသထွက်နေတဲ့ပုံစံနဲ့သူပြေးလာရတဲ့လျှောက်တွေ့သမျှလူကိုလိုက်လံကုတ်ချစ်လို့လူအများထိတ်လန့်စွာအဟစ်ပြေးလွှားကုန်တယ်။မြောက်ကြီးရဲ့လက်သက်ချက်ထိမိသူတွေမှာသွေးသံတရရဲ့ဖေကဲပါအမေကဲပါတိုက်ရင်အဟစ်ငိုကြွေးကုန်တယ်။တခဏအတွင်းမှာရွာလန်းတစ်ချောင်းကဘာပြတ်သမျှစူညံပွက်လို့ရိုက်ကုန်တယ်။ဟေးဟေးဟိုအယူကြီးပြေးလေဘာလုံနာလဲဟိုမှာမြောက်ကြီးခမားစီကိုပြေးလာနေပြီ။မြောက်ကြီးမှာပြင်းရင်လွှာရင်အယူလွတ်လို့လူကြီးနောက်ရောက်တော့ဒေါသတကြီးမှန်ဖြစ်ပြီးသူ့လက်သေးတွေနဲ့ထူလူကြီးကိုလှန်ကုတ်တော့ဘေးအလူတွေမကြည့်ရဲစွာမျက်စိမိတ်ပြီးအသက်ကုန်းဩကြတယ်။အဲ့ဒီအချိန်မှာအယူလို့လူကြီးကမြောက်ကြီးရဲ့လက်သေးကုတ်ချက်ကိုဖြတ်ခဏကိုကိုတင်းချောင်တယ်။သူ့လက်ထဲကတာဝေးနဲ့မြောက်ကြီးကိုချိန်ရွယ်ထားတယ်။ဟဲ့ရက်လိုက်စမ်းမြောက်ကြီးကိုတက်တဲစိုက်ကြည့်ပြီးသူ့ရဲ့တန်ဝဝကြီးနဲ့အဟစ်မိတ်ပေတော့ခုနာဒေါသတကြီးမှန်ဖီအဟစ်နေတဲ့မြောက်ကြီးမှာတုတ်ခဏငြိမ်ကြသွားတယ်။ထူလူကြီးကိုစိုက်ကြည့်တယ်။ထူလူကြီးမှာမြောက်ကြီးနာကိုတရွေရွေတွက်ကသွားပြီးမြောက်ကြီးရဲ့မျက်လုံးကိုတက်တက်ဆိုက်ကြည့်တယ်။မြောက်ကြီးနာကိုကပ်ပြီးတီတိုးပြောဆိုတယ်။ငါသားကြီးဘာပြောမဲနားထောင်ဒေါသဆိုတာဦးလောင်စေတက်တဲ့အရာဖြစ်တယ်။ဒေါသတရားချိန်ထားမိရင်အမားတွေတွေ့ရတတ်တယ်။အခုချိန်ကစပြီးငါသားကြီးကလိမ်မာတဲ့သားကြီးဖြစ်သွားပြီးအဲ့ဒီတော့ဒေါသတွေချော့ပြီးအေးချမ်းပါတော့သားကြီးဖူကြီးရမြောက်ကြီးကိုတ
Iro kẹp yore. Nhau chi gong gu tu lập hoa nè tay ya putta bido. Kuna đó ta đã chi pinni rè nhau chi ma kuro. Tum ho ti la bè. Apo chi yé chim bè tè ku. Gong do hui bì. Tu quý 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 quá o hít tè. Ta sợ tè ma. Apo chi ma chin đi tò lu opa ku lè bì. Ta đô tami do. Apa o. Chao biên tè chân nè chi tè quay chu kè bì cha sơn. Chua ta thay mà tìa hoa bạp chạp chạp tà lê. Anh đi sâu ảnh mà chỉ tà khoan nè chọc biên gồ chú bì bê lại đè. Ở phô chì mà, tu lùa ảnh thay mà xem như lùa chá gồ thâu chú bì chọc biên thay mà trên bì rơ. Ai à bà yà tùy đè. Tùy bì đè nào, thù xem như lùa chá gồ tu yà lùa ảnh thay gồ biên thay đè. Kè hê ná thẳng chá, khu nà nhau câu khăn yà đè tù rì. Thì xe yê gù xe nè phiò bì tàn yà rùi gù lên lây chạ. À gù chạch chìn lên chạ. Gù nà mèo chì yê lạch chân nè. Tàn yà xa tòa rè lù rùi mà. Mè yông yê xông yê nè thù lù chì phiò rè đài. Chào biên thà mà tùy thà rè xe mê xe gù xe nè phiò bì tàn yà bò gù tàu lên đè khà mà. Hè, ăn ổ xì à bè. Pia pia, tà chà mên xin gù đè tàn bà bè là thù xan lạch đà. Chì chà xan bà ông. Tân rưu xu nhận tỏa rè. À chàng hoa, thù lù chì yè xe mì xì mìa gù lên bì khăn nà rưu mà. Gò yà chì yà rưu chào tùy thuần nì tò tàn yà rưu. À xin chàng lì mà mà chàng bè xù bìa tà lù bèo kênh tòa tò chào bè. Kè kè á lù mà thà chà. Gàng mù mìa nù, gàng ọng chù yù, gàng chù gù nài tì xè mên đè. Gò bìu tà mìa gù yì bè. Nhàm yè mà thà chà, kè à bà tòa mè. Lưu chí mà chếp chếp sơ sơ, lô ế chí gù cao lùi bì, tăng huế chí gù xoay bì rô thác thoát tòa rè, cho thá rì mà chếp chá tà lê nè. À bà, nè bà ông xin. Bà rông hả? Châu rô gù, à bà bà mà nì lê sù rà bèo tòa bà lạ bà yè. Hốc bà rè bà yè, à bà bà mà nì lê sù rà bèo kè bà ông tò. Thế kè rô, nè yá sù rà bèo nhá chà bè. Thì các bà chí mà châu ảnh bè, cầm công tế yên đồ, dành sông chá yà ông mà bố. À bà yê đá xô yên lè châu đủ, à bà nằm mẹ lì đồ bèo kè bà ông. À bà nằm mẹ hả lạ? Hốc bà rè bà yê, à bà nằm mẹ lì đồ chìm yên kè bà. À bà nằm mẹ hậu lạ? Thù chí yà tư yê, bố bê phiêu nì rè mốc xây nhà của tập bí sinh xa rè. À bà nằm mẹ gà à bà bò, bà mô xây lùa bè mà thả chạ. Lù chì à bà bà sơ sơ, tù yà mô xây trùy gù tà yên ô hì xì mò bì rò, tà yuè yuè thoát khóa tòa rè. Chòa xì lù trùy gà rò, thù lù chì thoát khóa tòa yà gò, nhá xì tà sông chì bì, bà mô xây lù khò rè thù sàn la rè, thù lù chì chàng trùy gù tùy nì chà mạ tì chà bè. Chính ngã tất cả mưu sông đuổi yếp ôm nhị tên nếp nhai. Thu lưu chi yếp tất chân tâm mà. Nhi mất thị trò đuổi mà nhằm nhàng sân sân thuốc bỏ nế đế. Nhi mất thị trò mà. Nằm mẹ nên lấy phát xóa tất bình chìm nhạc. Nhi yong bình mất thuốc này là ổn. Âu xài nế bì. Ta yếp tất lý xa mưu sông bỏ mẹ lạ rế. Thu lưu chi mà tất chân sụ ca khủng chân nế. Đó rừng tất nhạc của cháu đó. À mà lê nà lấy đá. À lô. Tu tì yào nhìn nhu tàn bà là, tu miyàn bà lì. Nà chân xóa nhìn nhu tàn cháu, hô hô tì tì chì mì đò. Chông tò khu yà nà quẻ mà lè chà nì tu tì yào. Thù lù mà tu yà chà rào gò lăn nà phà nè sô kèm bì, nà chân xóa nhìn nhu nì rè. Thù lù yà chà rào mà rò tà yà chì yà, tuy rùi ảnh thông bì, mì mà gàng bù. À lù, tu tì yào tò khai cháu nì bà là, bà miyàn chà rà lè. Hê tu ngè, lô miếng chất đá lê, mình đang nhạc bao bia sáng. Châu kè bà, châu chỉ đào ngô xú lô bà. Thù lù mà, tôi thoát luôn đó chênh nè, à nè nè nhạc mà. Cô nhì mẹ từ sau là đó sẽ cho lại tì làm đi, bió nè yên bè tì lê mẹ mẹ tòa rè. Hết tù nghe, tì thả bà ô, tì thả bà ô, ô, đô khá bà bè. À phô chênh mà, tri lê tòa rè tù yè xì mà ngô đô thành bì. Tù lùa ế xè mà tên bà lạ rè bà hòa gô thâu chù bì.
ထိုလူရဲ့စတောက်ကိုပတ်ချီလိုက်တယ်။ဒီနောက်အနီနာစမ်းကြောင်းမရှိကိုအသင်းပတ်လာတဲ့ဘူးကွန်နဲ့ခတ်ယူပြီးသတိမေ့သွားတဲ့သူရဲ့ရှေ့ကိုထိုလူရဲ့စတောက်မသွေးစားတွေကိုရေနှဲငယ်နဲ့စိတ်ကြောပေးတယ်။ပြီးတော့တပ်ပလင်ခွေထိုင်ချပြီးမျက်စိစုံမိတ်လို့လက်အုပ်ချပြီးမစမတိုင်တဲရွတ်ဆိုတယ်။တောဆောင်နဲ့တောင်ဆောင်နဲ့အပေါင်းနဲ့သမာဒေဝနှက်ကောင်နှမြက်အပေါင်းတို့ခမကျွန်ုပ်အားဤလူသားကိုစေကူသားခွင့်ပေးစေလိုပါれတတပြောက်ကင်စေဖို့ကုညီဆောင်မတော်မူကြပါအဖိုးကြီးရတန်တဲရရွတ်အပြီးလောအိတ်ထရာဆင်းမြစ်လွလိုရှာကိုထုတ်ယူပြီးခြေအနှဲငယ်နဲ့အနားမှကြောက်တုံပုတ်တင်ပြီးတော့သွေးတယ်သွေးထားတဲ့ဆေးရည်တွေကိုသတိမင်းနေတဲ့ထိုလူရဲ့ပစက်ကိုဖျဲပြီးအနှဲငယ်ခွန့်ပြီးတော့ကြံဆေးရည်တွေကိုတရားပေါ်သို့လိမ့်ကြံပေးတယ်နိုင်ရွေးမြကြတော့ညဉ့်ညွတ်တဲ့အတူတူလူလွန့်ပြီးတော့ထို့သူငယ်တတိရလာတယ်။ကဲဟဲ့တငယ်မင်းတတိရလာပြီလား။ငါမလဲမင်းကိုထိုင်ဆောက်ပေးနေရတာတော်တော်လေးညောင်းနေပြီ။ကဲကဲမတက်ထရက်ကြည့်ပါအောင်။ဟာအဖိုးကြီးခမရယူနေလား။ကျောက်ရှိတာဝါမနဲ့မှဒဏ်ရာရထတာဘလို့လုပ်ပြီးတော့လမ်းလျှောက်နိုင်မှာလဲ။ကဲပါတငယ်ရဲ့အဖပြောတဲ့တိုင်းသာလုပ်ပါမတက်ရက်ပြီးလမ်းသာ၆ကြည့်စမ်းပါပြပြဆဆူလက်မောင်မှထူပြီးအတင်းထရက်ခိုင်းနေတဲ့မုတ်ဆိတ်ဖြူပူကြီးကြောင့်ထိုလူမမယုံမရဲထရက်ပြီးလမ်းလျှောက်မှာတော့ထူဆန်းလိုက်တာငါချီတော်နာကျင်တာတွေတစ်စက်မှမရှိတော့ဘူးအဖိုးကြီးခမရပါလေမော့ဆရာလားကျော်ဝါဘာမော့ဆရာမှမဟုတ်ဘူးဒီမဲ့တငယ်မင်းမြဲ့မြတ်မှတ်တာကောင်းမှုမျက်နှာကောင်းအောင်ကြွေ၍ကောင်းကျိုးကို၌တည်စေမင်းတဲ့ကိုပြူသမ ्या ကိုအရိပ်ပဲကဲဟေးဘလို့လဲမင်းလမ်းလျှောက်နိုင်ပြီဆိုတော့ကျုပ်သွားတော့မယ်မုတ်ဆိတ်ဖြူဖိုးကြီးမှပြောဆိုပြီးချီမောပြီးတော့တော်လန်တိုင်းဆက်လက်ထွက်ခွာသွားတယ်မုတ်ဆိတ်ဖြူဖိုးကြီးမှဒါဟာချီမောပြီးတော်လန်တိုင်းထွက်ခွာလာရင်မှတလိဆန်လေးရဲ့နာကျင်စွာအော်တန်ပဲအတန်ကြာရကို၆ခွေကြည့်မိတော့ဝင်ပေါက်လေးတကောင်းဘာဖြစ်လဲမသိမုတ်ဆူရဲ့ထောင်ချောက်တွေမှာကျတော့တစ်ဖက်ညှက်မိနေတယ်ဝင်ပေါက်လေးရရှုံးလေးကျတော့ထဲကိုတန်ညက်ကပိုးပြီးနှုတ်ဝင်လေးပဲဝင်ပေါက်လေးမှာအကြောက်ကံပဲနာကျင်စွာရုံးကန်နေအော်ငါနဲ့ဘယ်နဲ့ဖြစ်ရတာလဲတနေ့ထဲမှာကျတော့တန်ရရှာနေလို့ဒုက္ခတဲ့နှစ်ယောက်တပြိုင်တည်းတွေ့ရပါလားဝင်ပေါက်လေးမှာသူ့နာကိုလူကက်လာလို့ကြောက်ရွံ့စွာဒေါသတက်ကြီးချက်မှုမဲဟန်နေអော်တယ်မုတ်ဆိတ်ဖြူဖူကြီးကဝင်ပေါက်လေးရဲ့မျက်နှာကိုတက်တက်ကြည့်ပြီးတဖြည်းဖြည်းအနားကိုတိုးကပ်သွားတယ်ညင်ညင်နေငတ်သားကြီးအဘာမင်းကိုကူညီမလို့ငတ်သားကြီးကလိမ်မာတယ်ညင်ညင်နေဟုတ်ပြီလားမုတ်ဆိတ်ဖြူကြီးရဲ့စကားကြတော့ဝင်ပေါက်လေးမှာနားလဲတည်အလားရန်လိုစွာအော်နေရမှညင်သက်သွားတယ်အဘကြီးလည်းဝင်ပေါက်လေးရဲ့ခြေတော်မှာညက်ကိုကယူတဆိုင်အသားရဖြုတ်ပြီးဒံရောက်ဆေးထည့်ပေးတယ်ကဲဒံရလည်းဆေးထည့်ပြီးပြီဆိုတော့သွားပေအောင်တော့ငတ်တာကြီးလူတွေနဲ့ဝေးရကိုခြောင်ပြီးနေပါကဲကဲသွားဘေးကင်းရက်ကင်းပါစီကွယ်ဝင်ပေါက်လေးမှာမုတ်ဆိတ်ဖြူဖူးကြီးကိုကျေးဇူးတင်တဲ့မျက်ဝင်းတွေနဲ့တစ်ချက်များစိုက်ကြည့်ပြီးတော်အတွင်းကိုဝင်ရောက်ပြောက်ွယ်သွားတယ်။နောက်3လခန့်ကြာတော့3000ရွာတရွာလုံးပျော်ချွင်ကြည်နူးတယ်။အเจ้าမှာဘာမုတ်စိတ်လို့သူတို့ခေါ်တဲ့မုတ်စိတ်ဖြူကြီးဥဆောင်ပြီးမတ်တဲ့လှူခံထားတဲ့ပတ်စံတွေနဲ့ရွာဦးစိတ်တွေကိုပြန်လဲပြုပြင်မွမ်းမံပြီးထီတော့တင်ထပ်ပနာပိတ်ပွဲကိုနောက်2ရက်ခန့်မှာကျင်းပပြုလုပ်တော့မီဖြစ်တော့ကြောက်ပဲ။ထီတော့တင်ထပ်ပနာပိတ်ပွဲအတွက်တရာတရားများပီတိဖြာဝေပြီးဝဲမြောက်မစုံတပြုံပြုံတရွာလုံးရှိလူတိုင်းရင်မှာပီတိဖြာနေတယ်။ဘာမုတ်စိတ်တယောက်ကတော့ထီတော့တင်ပွဲအတွက်လိုအပ်မဲ့ပစ္စည်းတွေကိုဝယ်ယူဖို့ယနေ့မနက်စစောကပဲမြို့ကိုထွက်ခွာသွားပြီ။ဘာမုတ်စိတ်တယောက်နေမထီတော်ထဲမှာဖြစ်ပြီးမြို့သူအသွာတနေရာရောက်တော့ဟဲ့ဖိုးကြီးကြလိုက်စမ်းအတန်နဲ့တူတူလူတယောက်
ငှက်ချီတောင်ဓာကြီးကိုကင်ဆောင်ပြီးအပင်နောက်မှနေပြီးခုံလွှားထွက်လာတယ်။မင်းကိုမင်းအဖကိုမမှတ်မိဘူးလားတငယ်။မင်းဟိုတခါတော်ထဲမှာငုတ်ဆူလို့သွေးထွက်လွန့်ပြီးသတိလစ်သွားတော့အဖကဲကဲဖူးတယ်လေကွယ်။တိတ်ဆန်ကျုပ်ကိုဘာမှလာပြောမနေနဲ့မလှုပ်နဲ့နော်အဖိုးကြီးမသိချင်းရင်ခမရလွယ်အိတ်ကျုပ်ကိုပေးစမ်းမလုပ်ပါနဲ့မောင်ရှင်ရဲ့ဒီငွေတွေကဖျားထီးတင်ပွဲအတွက်ရည်စူးပြီးလှူထားကြတဲ့ငွေတွေပါတိတ်ဆန်ခမရကျုပ်ကိုဘာမှချွေပြေးအေးတရားလာဟောနေစရာမလိုဘူးမြ мян ပေးစမ်းခမရလွယ်အိတ်လှုပ်ရင်တော့သေတော့မယ်ဒီအဖိုးကြီးမလုပ်ပါနဲ့မောင်ရှင်ဒါဖျားငွေတွေမို့လို့ပါဟာဒီလောက်ဖြစ်တဲ့အဖိုးကြီးသေစမ်းကွာဖမုတ်စိတ်မှာလွယ်အိတ်ကိုကြစ်ကြစ်ပအောင်ပိုက်ပြီးဖျားကိုအာယုံပြုတယ်မျက်စိကိုစုံမိတ်ထားတယ်ထို့သူမှာငှက်ကြီးတောင်သားကိုကိုင်မြောက်ပြီးဖမုတ်စိတ်ကိုခုတ်ချလိုက်စင်မှာတော့တော်အတွင်မှာဝင်းတကောင်လင်းမြန်သောချိန်နဲ့ထွက်လာပြီးသူ့လူရဲ့မျက်နှာကိုလက်သေးတွေနဲ့ကုတ်ချစ်တယ်အော်ဟစ်တန်ကြောင့်ဖမုတ်စိတ်မျက်စိဖွင့်ပြီးကြည့်တော့ဝင်းလက်သေးကျန်တဲ့မျက်စိတစ်လုံးပေါက်ထွက်ပြီးမျက်နှာတစ်ပြင်လုံးသွေးတွေမြင်မကောင်းအောင်စီကြနေတဲ့ထိုလူကိုတွေ့ရတယ်ဖမုတ်စိတ်မှာသူ့ကိုကူညီလိုက်တဲ့ဝင်းကြီးကိုတေချာကြည့်မိတော့ခြေတော့မှဒဏ်ရာမရွတ်ကြည့်နေပါလားဒါဟုတ်တခါဒီလူနဲ့တရက်ထဲမှာကူညီခဲ့တဲ့ဝင်းပေါက်လေးပဲဝင်းကြီးမှလည်းဖမုတ်စိတ်ကိုတချက်မြကြည့်ပြီးတော်တဲ့ကိုပြန်လဲဝင်းရောက်ပြောက်ွယ်သွားတယ်တော်တဲ့ကိုထင်းခွေဖို့အမဲလိုက်ဖို့ရောက်နေတဲ့ရွာသားတွေမှာစစဉ္ညဉ္ဇံတံတွေကြောင့်ဖမုတ်စိတ်တို့ရှိရကိုလာရောက်ပြီးအကြောင်းဆုံးကိုသိလိုက်စမှာဒေါသတကြီးနဲ့ငှက်ကြီးတောင်ဒါသမားကိုရိုက်မဲ့ပုံမဲ့တကယ်ကဲဖြစ်နေလို့ဖမုတ်စိတ်မှာကြားတဲ့ရမြတ်တရက်ခံတောင်းမှရတယ်မလုကြပါနဲ့ငှက်သားတို့သူလဲသူ့အကူသူ့အချိုးတရားကိုပြန်လဲခံစားရပြီပဲကိုဘကအလိုမဖြစ်စေနဲ့ဒီမသားတို့အဖပြောမယ်ကောင်းမှုမျက်နှာကောင်းအောင်ကြွေကောင်းကျိုးကို၌တည်စေမင်းတဲ့ကိုပြုသမျှကိုရိပ်ပဲအဲ့ဒါကိုမြဲမြဲမှတ်ထားကြကြားလားကဲကဲကြုတ်လဲသွားဦးမယ်အိမ်အနိစ္စဒုက္ခအနတ္တပါလားပြပြဆဆူတရွေရွေထွက်သွားတဲ့ဘာမုတ်ဆရဲ့ကြောပြင်းကိုကြည့်ပြီးရွာသားတွေရဲ့ရင်ထဲမှာကိုပြုသမျှကိုရိပ်တာဖြစ်တဲ့ဆိုတဲ့ဘာမုတ်ဆရဲ့စကားသက်မှာပဲ့တင်ထပ်ပြီးကြံရစ်ခဲ့တယ်အမလေးဖျားဖျားဟာတယောက်တော့သွားပြန်ပြီဟေးตายာလှပါတဲ့မနှက်ခင်နဲ့စန်းကျင်ဘက်ဖြစ်စွာနင်းပိုင်းရွာရဲ့ရွာထိပ်မကြီးပင်ကြီးအောက်မှာတော့အကြီးတန်းလာတဲ့ဒိဋ္ဌယုံမြင့်ကွင်းမှာနင်းပိုင်းရွာတရွာလုံးကိုစီးကျုံနေတယ်လူအများဝိုင်းအောင်ကြည့်နေသည့်လယ်မှာတော့တစုံတရာကိုထိတ်လန့်ကြောက်ရွံ့သွားသည့်အလားမျက်လုံးအစမတန်ဖြူးကျက်ပြီးအသက်ပြောင်းနေပြီဖြစ်တဲ့လူတယောက်တိတိကျကျဆိုရရင်ထိုလူမှာမျက်နှာနဲ့ရှင်ဘက်မှာလက်သက်ချစ်ရကြီးနဲ့သိဆုံးနေတဲ့ယောက်ျားသားတစ်ယောက်ပဲဒီပုံတိုင်းဆိုရင်တော့ဒုရသားတွေအတွက်ဒုက္ခပါပဲဟုတ်တယ်ဟေးဘယ်တော့ကမှဒီလိုဖြစ်ပျက်တွေမကြုံဘူးမကြားခဲ့ဘူးအခုမှဘလို့ဖြစ်တာလဲလင်းပိုက်ရွာတရွာလုံးတောတက်ပြီးအမဲလိုက်ထင်းခုံမှုရှာမြစ်ချူစားတဲ့အလုပ်တွေနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့တောင်ကြီးရွာလေးတရွာလွန်ခဲ့တဲ့နှစ်လခန့်မှစပြီးသူတို့ရွာလေးမှာရက်ချဆုတ်တလို့အမျိုးသားတွေသေဆုံးနေလေးရှိသည်မှအခုဆိုရင်လေးဦးမြောက်ပင်ရှိခဲ့ပြီးသေဆုံးသူအမျိုးသားမှလည်းထူးဆန်းစွာမျက်နှာနဲ့ရှင်ဘက်မှာလက်သေးချစ်ရကြီးတွေနဲ့မျက်လုံးတွေပြုကျက်ပြီးမသိခင်မှတစုံတရာကိုအလွန်အမင်းထိတ်လန့်ကြောက်ရွံ့သွားတဲ့ပုံစံတွေနဲ့သိဆုံးနေလေးရှိတယ်။လွန်ခဲ့တဲ့နှစ်လခန့်မှစပြီးညညဆိုရင်ရွာလေလန်းတခြားခွေးဥတန်တွေနဲ့တူတူသပင်ဖရာချပြီးဒေါသတကြီးတောက်တခက်ခက်ခြောက်သွားနေတတ်တဲ့အရေးမဲကြီးကိုရံဖန်ရံခါရွာသူရွာသားတွေတွေ့ရတတ်တယ်။အရေးမဲကြီးကိုတွေ့ရတဲ့ညမျိုးဆိုရင်မနက်လင်းတာနဲ့ရွာသားတယောက်ယောက်သေဆုံးနေတတ်ကြစမြဲပဲ
အရှိမဲကြီးနဲ့အခုပြဿနာကဘလို့လုပ်ပြီးဆက်ဆက်လျက်ရှိနေတာလဲဆိုတာတရွာလုံးတွေးမရဘူးအရှင်ကညာဘက်ဆိုရင်စကားတန်ကတညဉ့်ညံနဲ့စီကားခဲတဲ့လင်းပိုက်ရွာမှာအခုဆိုရင်ညနေနေဝင်တာနဲ့မိမိတ်ပြီးတော့အိမ်ထဲကအိမ်ပြင်မထွက်ရတော့ပဲငိန်ကုန်နေတယ်အကြသန့်ပင်ကြာရမတက်ပဲအထူးသဖြင့်ယောက်ျားသားတွေမကြာခဏရက်ချာဆိုသလိုထူးဆန်းစွာသိဆုံးနေတဲ့ဖြစ်တွေကြောင့်ဖယ်နှစ်မြန်ကိုယ်လှည့်ရောက်လာမယ်ဆိုတဲ့စိတ်နဲ့တွေးပြီးဆွထိတ်ပြီးတော့ကြောက်ရွံ့တလုံးမိကြတယ်ထို့ပြဿနာကိုဖြေရှင်းဖို့ဘသူမှနီးလန်းချမတွေ့ဘူးဒီပုံစံတိုင်းသာဆိုရင်လင်းပိုက်ရွာရဲ့ရှေ့ရီမှာမတွေ့ဝင်းစရာပဲတခုသောညနေခင်းလင်းပိုက်ရွာထိပ်မကြီးပင်ကြီးအောင်မှာအယူလွတ်လွတ်ဖိုးကြီးတယောက်ကိုကြီးကျော်တချင်ကိုအတန်ဝါကြီးနဲ့အဟိသိဆိုပြီးကိုင်းနေအောင်ကားတယ်ထိုလူကြီးရဲ့ပုံစံမှာမုတ်စိတ်မွေးစပင်မွေးတွေဖုတ်ဖွေးဖြူပြီးဖြင်ချမ်းတိုက်ပုံရှင်ခွဲအင်ကြီးကိုဝေ့ပြီးရှင်ဘက်မှာအစ္စမကွက်တွေအစိုးအကွက်ကြဲကြဲကိုတူအထီဝစ်ဆင်ထားပြီးညစ်ထီထီလော်အိတ်ကြီးကိုပခုံးထက်မှလွှဲထားတယ်တန်ဝေးကိုလည်းပခုံးထက်မှထမ်းပိုးထားတယ်ထိုလူကြီးမှာကိုကြီးကျော်တချင်ကိုတန်နေတန်ထားကောင်းကောင်းနဲ့အဟိသိဆိုပြီးပခုံးထမတန်ဝိကြီးကိုဟန်ပါပါဝှေ့ရန်ပြီးကိုင်းနေအောင်ကတော့တကူလုံးချွေးတွေကဆွဆွဆူနေပြီးပခုံးထမတန်ဝိကြီးကိုဟန်ပါပါဝှေ့ရန်ပြီးကိုင်းနေအောင်ကတဲ့တကူလုံးချွေးကဆူချွဲနေပြီးကျွာထဲရပေးစီတာကြီးနဲ့ခွေးပူတို့ကလေးတစ်သိုက်ထိုလူကြီးဘေးနားမှာလက်ခုပ်လက်ဝါးတီးပြီးအပေးရင်နဲ့တဟွားဟွားနဲ့ပွဲကြနဲ့အနီအနာမှာရွာသူရွာသားတွေမှာခလေးတယုံယုံနဲ့ကောက်ခုံနေတဲ့ထိုလူကြီးကိုကြည့်ပြီးလက်ရှိကြုံတွေ့ရတဲ့သောကားပုတွေကိုခနာမင်းလျော့နေတယ်ခနာကြတော့ထိုလူကြီးမှာမောပန်းသွားဟန်နဲ့ကောက်ခုံချင်းကိုရက်နာပြီးအစိုးကပုံစားကြည့်ဖြင့်နှစ်ဖူးမချွေများကိုတို့တုတ်တယ်နားထောင်ကြစမ်းကျောက်အယုံထဲမှာဒီရွာရဲ့ငွေတက်ကိုရတာတဲမကောင်းလှဘူးကဲကဲဒီရွာမှာဘာတွေဖြစ်နေကြလဲဆိုတာကျောက်ကိုပြောကြစမ်းထိုလူကြီးစကားကိုကြားတော့ရွာသူရွာသားတွေအံ့ဩတကြီးပါးစပ်ဟောင်းသားဖြစ်သွားတယ်အခုမှရောက်လာတဲ့ဒီလိုအယူအဖို့ရသူတို့ရွာမှာတခုခုဖြစ်နေတယ်ဆိုတာဘလို့မြန်သိနာလဲကိုစီကိုငှအံ့ဩတကြီးအတွင်းများနဲ့တူတူအဆက်ထဲမှာရှင်နှစ်သူအတွက်ကောက်ရုံတမြင်ပဲဖြစ်ဖြစ်ဆိုတဲ့အာကိုတကြီးစိတ်တွေနဲ့ဟုတ်ပါတယ်ပါကျတို့ရွာကိုကဲနိုင်ရင်ကဲပါအောင်အခုကျတို့ရွာမှာဖြစ်ပျက်နေတာတွေကဒီလိုပါအဖိုးကြီးရမြေကြီးပေါ်မှာအာရပါရတပ်ပလင်ခွေပြီးထိုင်ချတယ်ရွာသားတယောက်ပြောပြလာတဲ့အခုလက်ရှိဖြစ်ပျက်နေတဲ့လင်းပိုက်ရွာရဲ့ခြေနေကိုကောင်းတညင်ညင်နားထောင်တယ်လူပုံလောကကိစ္စတွေများတဲပြီးချုပ်ထွေးပွေလိတကူကဲကဲဘာမှမပူကြနဲ့ကျုပ်ဖြစ်ရှင်းပေးမယ်စိတ်အေးအေးထားပြီးနေကြဟုတ်ပြီလားတခုပဲကျုပ်တောင်းဆိုခြင်းနဲ့ကျုပ်ကိုဒီညမှာအမေသားဟင်းနဲ့ထမင်းတို့ထုတ်တာရအောင်ထုတ်တာပြီးရင်အိမ်တကားတွေလုံခြုံအောင်ပိတ်ထားဖရာတရားအာယုံပြုပြီးနေကြကျန်တာတွေကိုကျုပ်ဆောင်ရွက်ပေးမယ်စိတ်ချဟုတ်ပြီလားယေရှုတင်မာတဲ့အဖရဲ့အဘလိုအပ်တဲ့အရာတွေကိုကျုပ်တို့အခုချက်ချင်းစီစဉ်လိုက်ပါမယ်ထူညာလင်းပိုက်ရွာတရွာလုံးအကြသန့်ပင်မကြရလောက်အောင်တိတ်ဆိတ်ငြိမ်သက်နေတယ်အဲ့ဒီချိန်မှာကျွာအဝေးလမ်းတစ်လျှောက်ဆွဆွေးမြင်းမြင်းဥလိုက်တဲ့ခွေးဥတံများကိုတရွာလုံးကြားရတယ်ခွေးဥတံတွေနဲ့တူတူသပင်ဖားရချထားတဲ့အရေးမဲကြီးကကျွာလမ်းတစ်လျှောက်တရွေ့ရွေ့ဝင်လာတယ်ရှိမဲကြီးစီမှာဒေါသတကြီးတခေါက်တန်ကြီးမှာကြာရသူတိုင်းထိတ်လန့်စရာမရဏမင်းရဲ့ခေါက်တန်လာပဲအဲ့ဒီချိန်မှာတရွေ့ရွေ့ဝင်ရောက်လာတဲ့ရှိမဲကြီးရှိကူလူတယောက်ဖြက်ခဏန်းပိတ်ကန်ရက်ပြီးဟဲ့ရက်စံဘယ်အတွက်ကြောက်ရွံ့ဒုက္ခပေးနေတာလဲလူထူးဆန်းအဖိုးကြီးရဲ့မိကွန်းအစုံအရေးမဲကြီးစီမှာရှည်တန်လူလူညီတန်လူလူနဲ့တခေါက်တန်ကြီးမှာတော်ယုံအသေးငယ်သူဖို့နေရာမှာပင်လဲကြမိမျောသွားစေနိုင်တယ်ဟဲ့မင်းနေတာဖြေစမ်းကဲရော့ရော့ဒီထမင်းတုတ်ကိုစားပြီးရင်
သင်ပါကြောင်းရွာကလာသားတွေကိုဒုက္ခပေးလဲဆိုတာအဘအုပ်ပြောပြသင်စိတ်တိုင်းကြဖြစ်အောင်အဘအကူညီဖြည့်ရှင်းပေးမယ်ဟုတ်ပြီလားကဲရော့စာသူသူဆန်ဖို့ကြည်ရပြပြဆဆူထမင်းတုပ်ကိုချပေးတော့အရေးမဲကြီးမှာငုတ်တုပ်ထိုင်ချပြီးထမင်းတုပ်ထဲမှာရှိတဲ့မဲသားဟင်းနဲ့ထမင်းတွေကိုခေါင်းကြီးငုတ်ပြီးအာရပါရစားတယ်တခဏအတွင်းမှာထမင်းတုပ်ကြီးတထုပ်လုံးတက်တက်ပြောင်းသွားတယ်ကဲစားလို့လဲပြီးပြီဆိုတော့သင်ကိစ္စတွေကျုပ်ကိုပြောပြပေးတော့သင်စင်တာတွေကိုကျုပ်ကအကူအညီဖြစ်စီပေးမယ်ဟုတ်ပြီလားလူထူဆန်အဘကြီးရဲ့စကားအဆုံးမှာအရေးမဲကြီးဝန်းနေပလက်ဖြစ်ဟန်နဲ့ထိချငို့တယ်ကျမနမည်မြတ်ခပ်ပါကျမဟိုဘက်ရွာဆုံးမှာမိခင်အိုကြီးနဲ့တူတူနှစ်ယောက်တည်းနေပါတယ်ကျမတို့မှာဆွေမျိုးသားချင်းလည်းတယောက်မှမရှိဘူး။ရွာစုံမှာဖြစ်တဲ့အတွက်ရောဆင်းရဲနှုံးချလာတဲ့အတွက်ပါ။ကျမတို့သားမိကိုဘသူမှသိပ်ပြီးအယောတက်ဝင်မရှိဘူး။ရွာလူတွေနဲ့လည်းကျမတို့ကအနီးစိမ့်ပါတယ်။ကျမမေရလွန်ခဲ့တဲ့တနှစ်ကျော်လောက်ကတည်းကတချုံချောင်းနဲ့ကျမရဲ့ရာချူကြတယ်။ကျမကပဲအဲ့ဒီလူမမမဲ့ဦးကြီးကိုပြုစုလုပ်ကြွေးဆောက်ချောက်ရတာပါ။တည့်ရက်အဲ့ဒီနေရာကျမအိမ်ဘူးဟိရွက်ကူဘူးတော်ထဲကိုထွက်ခဲ့တာအဲ့ဒီမှာဒီရွာလူရန်ကားတွေနဲ့တွေ့တယ်အားလုံးကမူးနေကြတဲ့ပုံတွေနဲ့မို့ကျမခြောက်ကွင်းသွားဖို့စူးစမ်းခဲ့တယ်ဒါပေမဲ့အဲ့ဒီလူရုံမှတစုကျမကိုဝိုင်းပြီးမတော်မတရားကျင့်နေပြီးတော့အဲ့ဒီလူရုံမှတွေကမတရားကျင့်ယုံနေတဲ့အာမရပဲသူတို့အကြောင်းတွေပေါ်မှာဆိုလို့ကျမကိုရရဆဆဝိုင်းပြီးတက်ခဲ့တယ်ပြီးတော့ကျမရဲ့ခနာကိုတော်ထရာကြောက်ကံပါကြည့်တဲ့ကိုပြစ်ချပြီးအစာဖြောက်ခဲ့တယ်။တောနဲ့ထဲလဲဖြစ်ပြန်ခြုံရွယ်ပိတ်ပောင်တွေကလည်းကြောက်ထဲကိုမမြင်ရလောက်အောင်ဖုံးအုပ်နေပြန်တော့ကျမအလောင်းကိုဘသူမှရှာမတွေ့ဘူး။မကြမ်းမမှဖြစ်နေရှာတဲ့ကျမအမေဦးကြီးကလည်းကျမအလာကိုစောက်ရင်ညနေသည့်တိုင်းကျမပြတ်မလာလို့စိုးရိမ်စိတ်တွေနဲ့အဲ့ရပေါ်ကလှူလဲထပြီးဘယ်တော့မှပြက်မလာနိုင်တော့မဲ့သမီးကိုအိမ်ပဝမှာထွက်မြောက်နေခဲ့ရှာတယ်။ကျမရဲ့မိခင်ကြီးကငကိုတဲရကျမရဲ့မကောင်းတဲ့ခံရောတညလုံးအိမ်ပဝမှာရက်ဆောက်နေတာကြောင့်အေးအေးမိတဲ့တန်တွေရောကျမပြန်ရောက်မလာတဲ့အတွက်စိတ်ပူပန်တဲ့တန်တွေပါပေါင်းပြီးမနက်အယုံတစ်ချိန်လောက်မှပဲအိမ်ပဝမှာလဲကြပြီးတော့အသက်ပါဆုံးရှုံးခဲ့ရတယ်။လူရုံမှာဒီရွာတနာယူလူရုံမှတစုကြောင့်ကျမတို့သားမီးရဲ့ဘဝပြက်ခဲ့တယ်။ကျမဘလို့နီးနေမှမကျင်နဲ့နိုင်ဘူး။အဲ့ဒီအတွက်ကျမကိုမတရားကျင့်တုံကပါခဲ့တဲ့ဒီလူရုံမှတွေကိုကျမလိုက်ပြီးလက်စာချေနေတာ။အခုသူတို့အားလုံးတေကုန်ပြီ။ဒါပေမဲ့ကျမမကျင်နဲ့သေးဘူး။ဒီရွာယောက်ျားတွေကိုကျမမုန်းတယ်။အဲ့ဒီအတွက်ဒီရွာယောက်ျားတွေကိုတရားမှကျမကျင်နဲ့မယ်။ဒီရွာသားတွေအသေးစိုးနဲ့သိစေရမယ်အရှိမဲကြီးတစ်ဖြည့်မြခတ်မှာဝမ်းနဲ့ပလက်ငုတ်ကြွေးပြီးပြောနေရမှာဒေါသတကြီးပုံစံကိုပြောင်းလဲသွားပြီးအော်ဟစ်ရှိမော်တယ်လူထူဆန်အဖိုးကြီးမှာမြခတ်ရဲ့စကားအဆုံးသက်တပြင်းကြီးကိုဖူးကနှမုတ်ထုတ်တယ်မိန်းကလေးဖြစ်ကလည်းရင်နာစရာကောင်းလှပါလားကွယ်အဘစိတ်မကောင်းပါဘူး။ဒါပေမဲ့သမီးရဲ့ဒီအကုသိုလ်ကောင်တွေလည်းအခုဆိုရင်သူတို့ပြုခဲ့တဲ့မကောင်းမှုတန်ကိုသူတို့ပြန်ခံစားခဲ့ရပြီပဲ။သမီးလည်းဒီလူငနွားတွေကိုလက်စားချေခဲ့ပြီမူကျင့်နဲ့လိုက်ပါတော့။အခုလက်ရှိဒီရွာမှာကျန်နေခဲ့တဲ့ယောက်ျားသားတွေရအပြစ်မရှိရှာဘူး။အပြစ်မဲ့တဲ့သူတွေကိုဆက်ပြီးဒုက္ခပေးနေမယ်ဆိုရင်အဘကလည်းဒီတိုင်းထိုင်ကြည့်နေမှာမဟုတ်သလိုမင်းကလေးအတွက်လည်းနောက်တန်တရားဆက်ဆက်ဝွကြွေတွေပါကုန်မှာပေါ့အဲ့ဒီတော့အခုသမီးပါဖြစ်ချင်လဲသမီးဖြစ်စေကျင်တာတွေအဘကိုပြောအဘဆောင်ရွက်ပေးမယ်ဟုတ်ပြီလားအပြစ်မရှိတဲ့လူတွေကိုတော့ချမ်းသာပေးလိုက်ပါအဘကပဲကြားတဲ့ရမြတ်တာရက်ခံပါတယ်ကွယ်သမီးရအစထရာမိခင်ကိုလောက်ကြွေပြုစုနေတဲ့သူတော်ကောင်းမလေးပါအဘပြောချင်တာတွေကိုသမီးလေးနားလဲမှာပါထူးထူးဆန်းအဖကြီးရဲ့စကားဆုံးမှာအရှိမဲကြီးတစ်ပြေးမြတ်ခတ်မှာ
ကောင်းငိတ်ဆိတ်ကျသွားပြီးခြုံပွဲချောင်းကိုချတယ်။ဒီနောက်မှာတော့ကောင်းပါပြီအဖစကားကိုကျမနားထောင်ပါမယ်။ကျမတခုတော့တောင်းဆိုကျမတယ်။တော်ထရာကြောက်ထဲမှာရှိတဲ့ကျမရဲ့ခန္ဓာကိုယ်ဆက်ယူပြီးကောက်ကောက်မွမွတကြိုပေးပါ။ပြီးရင်တန်ကာတော်တွေကိုစွန့်ကပ်ပြီးကျမကိုယေရှုမျှဝေပေးပါ။နောက်ထပ်အရေးကြီးဆုံးတစ်ချက်ကြံပါသေးတယ်။အဲ့ဒါကတော့ရွာသူရွာသားတွေအားလုံးကိုချင်းတရားကိုတတ်နိုင်ဆုံးလုံခြုံအောင်စောင့်ထိန်ကြတတ်ပါစေလို့။ကျမလိုဖြစ်ပျက်မျိုးဘသူကမှထွက်ပြီးတော့မကြုံဆုံစေချင်တော့ဘူး။အဖအနေနဲ့ကျမတောင်းဆိုတဲ့ချက်ကိုဖြစ်မြောက်အောင်ကူညီပေးမယ်ဆိုရင်ကျမရွာကိုချစ်ဆက်ပြီးဒုက္ခမပေးတော့ပါဘူးလို့ကတိပေးတယ်။ကျမလည်းလွတ်ရကျွတ်ရကိုသွားရှင်ပါပြီ။ကောင်းပါပြီမိန်ကလေးသမီးလေးတောင်းဆိုတာတွေကိုအပါဖြစ်အောင်လုပ်ပေးမယ်သမီးကိုရည်စူးပြီးတော့အမျှဝေတဲ့နေ့မှာသမီးလေးသာဓုခေါ်ဖို့အသင့်ပြင်ထားပါနောက်တနေ့ကျေးရွာတာဝန်ရှိလူကြီးတွေကိုအကျိုးကြောင့်ပြောပြပြီးညခတ်ပြောခဲ့တဲ့အချိန်တော်တရာကြောက်တဲ့ကိုကျိုးတွေနဲ့စင်ကြည့်တော့ညခတ်ပြောတဲ့နေရာမှာပျက်စီးနေတဲ့ညခတ်ရဲ့ရုပ်အလောင်းကိုတွေ့တယ်ရုပ်အလောင်းကိုဆယ်ယူပြီးရွာသိမ်းချိန်မှာကောင်းမွန်စွာတချို့ပေးခဲ့ကြတယ်ပြီးတော့တန်ခါတော်တွေကိုစွန့်ကပ်ပြီးကွယ်လွန်သူမြတ်ခတ်ကိုရည်စူးပြီးတော့အမြတ်တမ်းပေးဝေခဲ့တယ်ထိုနေ့ညအဖရဲ့အိမ်မက်ထံမှာမြတ်ခတ်ကိုပြုံးရွှင်သောမျက်နှာဖြူစင်သောဝတ်စာတွေနဲ့သူ့ကိုရွကျိုးစွာလှရောက်နှုတ်ဆက်သွားသည်ကိုတွေ့ရတယ်မြတ်ခတ်တယောက်ကောင်းရမွန်ရာဘုံဘဝသို့ရောက်ရှိသွားရှာပြီးအထပ်ပဖြစ်ပျက်တွေဖြစ်ပွားပြီးတဲ့နောက်နင်းပိုင်းရွာရဲ့ရွာတရားမကြီးပင်ကြီးအောင်မှလူထူဆန်းဖိုးကြီးနဲ့ရွာသူရွာသားတစုကိုတွေ့မြင်ရတယ်။ကဲအဖသွားတော့မယ်ဟေ။ကျောင်းအနေနဲ့မင်းတို့မှချင်တာသူတစ်ပါးအကျိုးပျက်စီးစေမယ့်ကိစ္စတွေကိုအထူးသတိထားပြီးတော့ရှောင်ပါ။ကောင်းမှုမျက်နှာကောင်းအောင်ကြို၍ကောင်းကျိုးကို၌တည်စေမင်းတဲ့ကိုပြုသမျှကိုရိပ်ပဲမြင်းမြဲမှတ်ထားကြကဲအဖသွားမယ်အမလေးနာလိုက်တာကဲကြပါအောင်တေးရပါတော့မယ်ခင်ကြီးတတိထောင်လေးဒီပုံတိုင်းဆိုရင်တော့ဒုက္ခပါပဲအရေးကြောင့်ဆိုမှရွာဆေးဆရာကလည်းမရှိသူ့ရောကလည်းအပြေချမရတော့ခက်တာဟဲ့သာတင်တို့မြမောင်တို့လာကြစမ်းဟိုဘက်ရွာဆစ်ဆရာကြီးကိုတွပင်းကြစမ်းအကျိုးအကြောင်းတေချာပြောပြပြီးပါလာအောင်ပင့်ခဲ့ကြမြ мян သွားအချိန်မှာတကောင်ရန်ခန့်ညငှက်တွေရဲ့အုံမြည်တန်တချို့မှလွယ်ရင်ပတ်ဝန်းကျင်မှာမှောင်မဲတိတ်ဆိတ်နေတယ်ဟိုမိုးကောင်းကင်းကျန်ထမလာကြံကွကွလေးရဲ့မိန်ဖြော့ဖြော့အလင်းရောင်ဟာပတ်ဝန်းကျင်ကိုအလွန်အလောက်အလင်းပေးနိုင်ခြင်းကမစွမ်းသာဘူးအဲ့ဒီအချိန်မှာလူနှစ်ယောက်သုံးထောက်ထိုးတက်မီတလက်ရဲ့အလင်းရောင်နဲ့ပတ်ဝန်းကျင်အမောင်သူကိုအန်တုပြီးခတ်တုတ်တုတ်လျှောက်လာတယ်။လျှောက်လာရင်မှရွာထိပ်ရှိဇရက်ကြီးနောက်လျှောက်တော့ဟဲ့ကောင်သားတင်မောလိုက်တာကွာအသက်ကိုထွက်မတက်ပဲဒီမှာခဏနားမယ်ဟေးအေကွာတက်တိုက်ဆန်ဆန်ပဲအရေးထဲမှာဟိုဘက်ရွာမှာလည်းဆစ်ဆရာကြီးကဆဲမြစ်ချထွက်သွားလို့မရှိပြန်ဘူးငါတို့ဒီတိုင်းပြန်သွားပြင်ရင်လေဟိုရောက်ရင်စူကျန်ရခံရမယ်စိတ်ညစ်ပါတယ်ကွာဟုတ်ပါကွာဒါနဲ့ငါတို့ဒေါခင်ကြီးရဲ့ယောဂကိုသိမသိင်ကရှင်ဘူးသူ့ယောဂရုပ်တရက်အကောင်းကြီးရနေထထဖောက်တာနောက်ပြီးဘာယောဂလဲဆိုတာလဲဖြေချလို့မရဘူးအဲ့ဒါတော့ဟုတ်တယ်နောက်ပြီးတခါတလေညဘက်တွေ့စုခြံထဲမှာအရေးလွတ်လို့ပါလို့လို့နဲ့ညီတန်တွေကကြားရသေးတယ်။ဘာတွေဖြစ်နေမှန်းကိုမသိပါဘူးကွာ။ပြောနေရင်လည်းစက်သိန်းတောင်ထားတယ်ဟေ့။ဟေးငါအဲ့နေတာကိုဒီချိန်ကြီးစူညံစူညံနဲ့ဘသူတွေလဲ။ဇရက်မှောင်ရိတ်ထဲမှာကြားရတော့အတန်ကြောက်စကားဖောင်ဖွဲနေတဲ့နှစ်ယောက်သားမှာထိတ်လန့်သွားတယ်။ဘသူလဲ။တာတင်ရပြပြဆဆူလက်ထဲမှာကင်ထားတဲ့တက်မီနဲ့ဇရက်တောင်ပေါင်ရိတ်ထဲကိုလှမ်းထိုးထောင်ထားတဲ့ညာဘက်ဒူဘော့ကိုဖဲဖဲချတော့ကိုချိတ်လျက်သားနေတာနဲ့ပလက်လှန်ပြီး
တော့အဲ့ဆုပ်ကြီးကိုခေါင်းအောင်ပြီးတော့အဲ့နေတဲ့လူကြီးကိုတွေ့ရတယ်။ထိုလူကြီးဝှစ်ဆင့်ထားတဲ့ညစ်ထစ်ထစ်ပစိုးမှတော့ဒူးပေါ်ထီလန်ကြနေ။ဟာငါကောင်ရဲ့မပြောမစွန်းနဲ့မိထိုးရလားလက်ခွန်းတဲ့အကုံပေါ်ကုံတော့မှာပဲ။ပြောပြီးတော့ထိုလူကြီးလန်ကြနေတဲ့ပစိုးကြပြကြရဆွတ်ချပြီးတော့ငုတ်တုတ်ထထိုင်နေ။သူ့ရဲ့ပုံစံမှာညစ်ထစ်ထစ်ဖြင့်ချမ်းတိုက်ပုံရှင်ခွဲအင်းကြီးအစိုးအွက်ကျဲကြီးကိုဒူအပ်တီခတ်တုတ်တူဝစ်ဆင်ထားပြီးတတော်ချီလျားနေပြီဖြစ်တဲ့မုတ်စိတ်နဲ့သပင်တွေမှာဖုတ်ဖေးဖြူနေတယ်။နဘေးမှာတော့ဆဆောကခေါင်းအုံအိတ်ထားတဲ့လောအိတ်ဟောင်းကြီးကိုတွေ့ရတယ်။ထိုလူကြီးမှာလောအိတ်ထရာဆေးဘောလိုက်ကြီးထုတ်ပြီးတော့မိညိတယ်။ဒါနဲ့နေပါအောင်ဆဆောကမင်းတို့ပြောတာငါကြားလိုက်ပါတယ်။ပါတယ်။ပုံမှန်မဟုတ်တဲ့ယောဂနဲ့ပုံမှန်မဟုတ်တဲ့ဖြစ်တွေဟဲ့လားဗာလဲဟုတ်ပါတယ်ဗျကျုပ်တို့တစ်ထေးကတော့မှာဘဲအောက်တဲ့ဝေဒနာဆွဲကနေတာကြာပြီအမြဲတမ်းတော့ဖြစ်တာမဟုတ်ဘူးရံဖန်ရံခါမှဖြစ်တာဖြစ်ပြီးဟေးဆိုရင်လဲတနေ့ကုန်အကောင်းကြီးရညဘက်ရောက်တာနဲ့ထထဖောက်တော့တာပဲဟုတ်တယ်အဖရဲ့နောက်ပြီးတစ်ထေးတို့ခြံဝင်းထဲမှာလဲတစ်ခါတရံညဘက်တွေ့ဆိုရင်အရေးတွေလုံလုံပါလုံလုံနဲ့မမဲတရံတွေရှောက်သွားနာကိုတွေ့ရတတ်တယ်။ပြီးတော့ညီတဲ့လူလူတောက်ခတ်တဲ့လူလူအတမျိုးတွေကိုကြားရတတ်တယ်။အဲဒါနဲ့နေပါဦး။အဖဘသူလဲဘယ်ရလာတာလဲစိတ်ဆက်ရလား။မေမေကွန်းတွေရများလားချီလား။ကျုပ်ဘသူလဲဆိုတာကျုပ်ဟာကျုပ်ပေါ့။ဘယ်ရလာလဲဆိုတော့ခြေဦးတက်ရကပေါ့။ခြေဦးတက်ရသွားမယ်။စိတ်ဆက်ရလို့တဲ့နေရာဆိုစိတ်ဆက်ရ။အကူကြီးလိုတဲ့သူတွေအတွက်တော့လိုအပ်တဲ့နေရာကူညီရတာပေါ့ပြောရရင်ဆွဲစုံမင်းသားကြီးပေါ့ဒါဆိုရင်လည်းအဖရဲ့ကျုပ်တို့ကိုကူညီပါကျုပ်တို့တတိကတော်ကိုလိုက်ကြည့်ပေးပါဟိုဘက်ရွာမှာဆေးဆက်ရသွားပင်ခိုင်းတာဆေးဆက်ရတော်တဲ့သွားပြီးဆင်းမြေချသွားလို့ပါမလာဘူးကျုပ်တို့ချီပြန်သွားရင်တေချာပေါက်အစူအကျဉ်ခံရတော့မှအဲ့ဒါတော့မထူးပါဘူးအဖလိုက်ကြည့်ပေးပါနော်အေးလေအကူကြီးလိုနေတဲ့သူတွေရှိတော့လေကူကြီးရတာပေါ့ကဲပြောနေတာကမှကြာသေးလာသွားမယ်ကြွပါဒီအိမ်ပါပဲမုတ်စိတ်ဖြူကြီးခြံဝင်းတဲကိုလှမ်းဝင့်မယ်လို့စက္ခဏံတစ်ချက်မြတွန့်သွားပြီးလန့်လက်စာချီလန်းတွေကိုတုတ်ခဏရှက်ပြီးတော့အလိုမကျဟန်နဲ့မျက်မှောင်ကျုပ်ပြီးခြံဝင်းပပတ်လက်ကိုစူးစမ်းစွာဝေ့ကြည့်တယ်ကောင်းတဆဆညိတ်ပြီးချိန်မှချောက်သွားနေတဲ့တာတင်တို့ရဲ့နောက်ကိုလိုက်ပါလာတယ်။ရှင်နံဝအောင်တုတ်ထားတဲ့နှစ်ထပ်ပြင့်တောင်အိမ်ကြီးနောက်ရောက်တော့အမလေးနားလှရှိရဲ့သေပါပြီနားလိုက်တာလူနာအပေါ်မှာပါကြွပါပါကြွပါတထေးမင်းဒီမှာဆက်ဆက်ရပါလာပြီနားဟေးစောင့်နေတာတော်တော်ကြာပြီမင်းတို့ကောင်တွေဘယ်မှာသွားပြီးတော့အလေလိုက်နေလဲလာလာမြ мян ကြွပါဗျကြွပါဟိုဘက်ရွာဆေးစရာလည်းမဟုတ်ပါလားဟဲ့ကောင်တွေမင်းတို့ဘယ်ကအယူကိုခေါ်လာရတာလဲကြည်စမ်းပါအောင်စက်သရေမရှိလိုက်တာတကူလုံးလဲညက်ပတ်ပေးရနေတာပဲတဲလဲမောင်းမာတဲ့လူပဲကိုဒီမင်းကလူကောင်းမှုမျက်နှာကောင်းအောင်ကြိုး၍ကောင်းကျိုးကိုနိုင်တည်စင်မင်းတဲ့ကိုပြူတဲ့ကံကိုသာခံရမှာစိတ်ရင်ကောင်းကောင်းထားပါကိုလူအောင်မှန်ကြစ်ကြစ်ကြကြနဲ့အယူပစကားနှက်စကားထွက်ရတယ်လို့ဒီမှာဖိုးကြီးခမားဘာမှကြုတ်ကိုလာပြီးဖုန်ကြီးစာချလုံးနေစရာမလိုဘူးခမားလို့ယူကြီးလက်ထဲလဲကြုတ်မိမှာကိုမအပ်နိုင်ဘူးအဲ့ဒီတော့ခမားပြန်တော့မင်းတဲခတ်တဲ့ကောင်ပဲဒီဝေဒနာကိုကြာမကုနိုင်ရင်ကျုပ်ကိုကြိုက်တယ်လို့အဖြစ်ပြောဟုတ်ပြီလားကဲကဲထားတော့လောလောဆယ်တော့လူနာကိုအရင်ကြည့်မယ်မုတ်စိတ်ဖြူဖိုးကြီးမှာလူနာဘေးမှာတပ်ပလင်ခွေထိုင်ပြီးလူနာရဲ့လက်ကဝဲမှာသွေးခုန်နှုံကိုတစ်ချက်ဆန်နေဒီနောက်လူနာနှစ်ဖူးကိုလက်ဖွာနဲ့အုပ်ပြီးပါးစပ်မှာတစုံတရာကိုတီတိုရွတ်ဆိုတယ်ခဏများကြာမှာတတတရွတ်ဆိုနေပြီးရက်လိုက်ပြီးတော့သူရဲ့လွယ်အိတ်ဆုပ်ကြီးထဲမှာအပြားချွန်ထားတဲ့အစစ်ပိတ်ဝါတစ်ချောင်းနဲ့ကြောက်ပြင့်ကိုထုတ်တယ်
ဝါကြောင့်လျက်ပုံစံမှာလက်တထွာသာခံရှိပြီးအပြားချုံပြီးအရှင်းမှလုံးဝင်ပြီးတော့စွတ်တချောင်းရဲ့ပုံတရံနဲ့တူတယ်ဒီနောက်အဖိုးကြီးမှနေပြီးလူနာရဲ့နဖူးမှခြေပြားထိထိုဝါကြောင့်လေးနဲ့သုံးချိန်တန်အောင်အထမအောက်သို့တက်ချဟန်ပြုပြီးနောက်ခြေတစ်ခွက်တောင်းပြီးဝါကြောင့်လေးကိုကြောက်ပြင်းပေါ်မှတင်ပြီးတော့အာရပါရသွေးတယ်ဒီနောက်သွေးထားတဲ့အရေးတွေကိုလူနာရဲ့ဝမ်ပိုင်နှံသို့လိမ့်ခိုင်းစီပြီးတချို့လူနာကိုတောက်ခိုင်းတာခဏကြာတော့လူနာမှာတဟောဟောနဲ့ထွန့်အပ်တာမဲညံ့ညံ့အယောင်ရှိတဲ့အရေးတွေနဲ့တူတူအမဲသားအစိမ့်တုံးတွေအမဲအသေးအဆုပ်တွေပေါ်လာတယ်ဒီတော့ဘေးရကြီးနေသူတွေအံ့ဩတကြီးထိတ်လန့်တောင်လှုံမိတယ်ဒါဘလို့ဖြစ်တာလဲပြောရမယ်ဆိုရင်တော့ဒါအောက်လန်းနဲ့အပင်ထက်တာချင်းခံရတာတနည်းအားဖြင့်ပြောရရင်တော့လူပြုစာခံရတာပဲဒါဆိုရင်ကျုပ်ဘလို့လှုပ်တဲ့လဲမိမိမောက်ပြုစာထားတဲ့အောက်လန်းနေရာတော်ယုံတော့မဟုတ်ဘူးအခုသူ့ဘိုက်ထဲမှာထက်ထားခံရတဲ့ဘင်းကိုတော့အခုဒီတံပြန်ဖြေဝါးကိုအသုံးပြုပြီးကျုပ်ထုတ်ပြီးဒါပေမဲ့ဘာဖြစ်လဲကျုပ်သေချာပြောလုံးဝသေချာပေါက်ပျောက်ကင်တာတော့မဟုတ်သေးဘူးဘာလို့လဲဆိုတော့အခုကျုပ်ကုပေးလိုက်တာသူ့ဝမ်ပိုက်ထဲမှာရှိတဲ့မကောင်းတဲ့အရာတွေကိုပဲတကယ်တမ်းပြောရရင်ဒါအပေါ်ရန်ဆင်ပဲရှိသေးတယ်ဘာဒါအပေါ်ရန်ဆင်ဆိုရင်နောက်ထပ်ဒီထက်ပိုတဲ့ဆင်တွေရှိသေးတယ်ဆိုတဲ့သဘောလားသိဟုတ်တာပေါ့ကွယ်တကယ်တော့ဒီလူနာအောက်လန်ပညာထဲမှာတမျိုးပဝင်ဖြစ်တဲ့ကိုပွားယုံနဲ့ပြုစာထားခြင်းခံနေရတဲ့ပညာဘလို့ကိုပွားယုံဟဲ့လားအေးဟုတ်တယ်မင်းသားလဲအောင်လွယ်လွယ်ပြောရမယ်ဆိုရင်တော့အစီအမံနဲ့လှုပ်ထားတဲ့အယုတ်တယုတ်ကိုကိုမကျင်နဲ့တဲ့သူရဲ့စပင်လက်သက်အဝိစအစရှိတဲ့တခုခုပေါ့အလိုမျိုးကိုထည့်ပြီးအစီရင်လုပ်ရတယ်။အချို့ပညာသည်တွေကြတော့အယုတ်ပေါ့ကိုသူတို့ရဲ့လက်ဖြန်ကားသွေးကိုဖောက်ပြီးလောင်တက်ကြတယ်။ပြီးရင်ကိုနာကျင်စေတဲ့သူရဲ့ကိုပါဖြစ်တဲ့အဲ့ဒီအယုတ်ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုအက်ဒါမှမဟုတ်အချို့နဲ့ထိုးပြီးပြုစာတက်ကြတယ်။မိမိမှအဲ့ဒီလိုပြုစာခံထားရတာပဲ။ဒီလိုဆိုရင်ကျုပ်မိမကိုမကယ်နိုင်တော့ဘူးလားအဖရဲ့ကျုပ်ကနာပြောမှဆိုမှရှိခဲ့တာတွေအတွက်တောင်းမှန်ပါတယ်ကျုပ်မိမကိုကယ်နိုင်ရင်ကယ်ပါလွန်ခဲ့တဲ့6လလောက်ကလည်းကျုပ်ရဲ့တူဒီတော်သားလေးအကောင်းကြီးရနေပြီးကောက်ခငင်ကထဖြာပြီးတော့ကြောင်ကြရန်တွေထအော်ပြီးသိဆုံးခဲ့ရတယ်သားလေးသိဆုံးပြီးသိမကြခင်မှာကျုပ်ချန်တဲမှာတစ်ခါတလေညှားချင်းတွေမှာအရေးလွတ်လို့ညဉ့်ညူတန်တွေလွတ်လို့ကြားရပြီးကျုပ်မိမလည်းအခုလိုမျိုးဝေဒနာတွေခံစားရတော့တာပဲအပရဲ့ကျုပ်တို့ကဲပါနော်ကောင်းပြီလေအကူညီလိုတဲ့သူတွေဆိုတော့လေကူညီပေးရမှာပေါ့ကဲဟေ့လူနာကိုဖျားခန့်တဲ့ခေါ်ခဲ့ကြလူနာကိုဖျားစင်ချေမှာထိုင်ခိုင်းပါဒီမင်းကလေးဖျားကိုဥသုံးချိန်ချပြီးတော့ကတော့လိုက်ပါမင်းကလေးကိုပြုစားထားတဲ့သူကိုကျုပ်ဝါဆင့်ခေါ်ပါတော့မယ်ဒီနောက်မုတ်ဆိတ်ဖြူကြီးရာဖျားစင်ချေမှာထိုင်ပြီးမျက်စဖျားချင်းကိုထိရှင်ငါးပါးနဲ့အညီဥချကြတော့ပြီးမျက်စိကိုစုံမိန်လို့နှုတ်မကတာတပုတ်တီတို့ရွတ်ဆိုပြီးလက်ဖွာနဲ့ကြမ်းပြင်းကိုတုံးချက်ပုတ်တယ်။ကဲဒီအမျိုးသမီးကိုပြုစားထားတဲ့လူအထက်ဆက်ရသခင်တွေရဲ့အမိတ်ကျုပ်အမိတ်နဲ့ဆင့်ခေါ်တယ်။အခုချက်ချင်းအရောက်လာခဲ့စမ်းခဏကြာတော့ခေါင်းငုပ်ပြီးထိုင်နေတဲ့တော်ခင်ကြီးမှမင်းမငယ်ရဲ့ရှိသန်ထွက်ပေါ်လာတယ်ခလေးမမင်းဘသူလဲဘာကြောင့်သူ့ကိုဒုက္ခပေးနေတာလဲကျမနမနှင်းနုတော်ခင်ကြီးထမနှင်းနုဆိုတဲ့နမထွက်လာတာနဲ့တပြိုင်နက်ဘေးနာနားထောင်နေသူတွေအလုံးအံ့ဩတန်ကိုစီနဲ့မျက်စိမျက်နှာပြတ်သွားတယ်ကျမတို့မိသားစုကိုမကျင်နဲ့လို့လောက်တာကျမတို့မိသားစု
တခွဲကွဲရတယ်လို့သူတို့မိသားစုလည်းတိတ်ဆုံးစေရမယ်ဒေါသအပူမီတွေကြောက်ဖို့ကောင်းလိုက်တာနော်ကဲကဲဘာအကြောင်းကြောင့်ဆိုတာအဖကိုပြောပြပါအောင်ခလီမကျမအဖကိုလေးစားပါတယ်အဖဘလို့လူမျိုးလဲဆိုတာကျမစိတ်တရားလို့လို့သိတယ်ကျမအရှင်ကတီရွာဆွမ်းမနေတယ်ကျမတို့မိသားစုမှာအသက်70ကျော်အမေကြီးရဲ့ကျမအမျိုးသားရဲ့ကျမရဲ့ကျမပိုက်ရှင်မှာလွယ်ထားရတဲ့ရှင်သွေးလေးရဲ့အေးချမ်းချမ်းနေခဲ့ကြတယ်ဒါပေမဲ့ကံကြောင့်မလှချင်တော့ကျမမိဖွားပြီးနှစ်လလောက်နေမှာကျမယောက်ျားပို့ထိပ်ပြီးတော့ဆုံးပါသွားတယ်အဲ့ဒီချိန်ကစပြီးကျမတို့မိသားစုမှာမှုန်တိုင်းစောင့်ဝင်တော့တာပဲအဲ့ဒီချိန်ကစပြီးကျမတို့မိသားစုမှာမှုန်တိုင်းဝင်တော့တာပဲပါရဲ့ကလေးမဖြစ်ကလည်းစိတ်မကောင်းစရာပါလားကွယ်အဲ့ဒီချိန်ထဲကဒီမိသားစုရဲ့ကိစ္စဝဝကျမပေါ်မှာကြာလာတယ်သွေးနှုတ်တန်းနှုတ်ပေမဲ့ကျမအနာမယူနိုင်ခဲ့ဘူးအမေအိုကြီးနဲ့လူမမဲကလေးအတွက်ကျမရွာထဲမှာကြုံရကြပံကိုဝင်ပြီးတော့လုပ်တယ်ဒီလိုနဲ့ဟောဒီယာတထဲတွေရဲ့လဲမှာကျမကောက်ဆိုင်ပြိုးနှုတ်ပဲချွေလုပ်လုပ်တယ်အဲ့ဒီမှာသူတို့ရဲ့တူဒီသောတထေတာမုတ်ဆူမပေးမယ်လှပနေဆဲဖြစ်တဲ့ကျမကိုမျက်စိကြပြီးကြီးတက်တက်လှုပ်ခဲ့တယ်တထေတာမိဘအချင်းဝါနဲ့ဆူသွန်းနေတဲ့လူချုပ်လူပိမှန်ကျမတီလို့အတက်နိုင်ဆုံးရှောင်းနေဒါပေမဲ့တည့်ရက်မှာကျမလဲတဲ့ကအပြန်မူးနေတဲ့တထေတာကျမကိုအတင်အဓမ္မအနိုင်ကျင့်စော်ကားတယ်တည့်ရက်ကြောင့်တွေတထေကတော်တည်သွားတော့မဟုတ်မခံတက်တဲ့ကျမစိတ်ကိုတီးတဲ့တထေကတော်ကကျမကိုခေါ်တွေ့တယ်။ရွာလူကြီးကိုမတိုင်ဖို့သူ့သားကိုခုလွတ်ပေးဖို့နဲ့ခုလွတ်ပေးမယ်ဆိုရင်သူတို့ပိုင်ဆိုင်တဲ့တရက်ချံတရံပေးမယ်ဆိုပြီးကန့်လန့်လာတယ်။ထောက်ထားစရာအမေကြီးနဲ့သားလေးရဲ့မျက်နှာကိုမြင်ဆောင်မိတဲ့ကျမတထေးပေးတဲ့မက်လုံကိုမငင်းနိုင်ဘူး။ဒါကြောင့်မို့နောက်တစ်ခါအခုလိုဖြစ်မျိုးထပ်မဖြစ်စေဖို့ကတိတောင်းပြီးသူ့ရဲ့ကန့်လန့်ချက်ကိုရှင်နာနာနဲ့လက်ခံခဲ့တယ်။တကယ်တော့တထေကတော်ကကျမကိုအချိုတက်ပြီးတော့ကွက်ဆင်တယ်ဆိုတာကျမမသိခဲ့ဘူးဒီလိုနဲ့ကျမတို့မိသားစုအဲ့ဒီတရက်ချံကိုပြောင်းလာတယ်ပြောင်းလာပြီးမကြခင်မှာတထေသားခြံထဲကိုရောက်လာပြီးကျမကိုထိကပါရှိကပါထလှုပ်ဖို့ကြိုးစားတယ်ကျမခြောင်ထွက်ခဲ့ပြီမဲအရန်ရုံမှာမိုက်ဆိုင်တဲ့တထေသားအိမ်ထဲထိအတင်းဝင်လိုက်လာပြီးမကြမ်းမမဖြစ်နေတဲ့အမေကြီးနဲ့လူမမဲကလေးအချိမှကျမကိုနောက်တစ်ချိန်အတင်းအဓမ္မအနိုင်ကျင့်စော်ကားခဲ့တယ်။နင်းနူဝိညာဉ်ပူးနေတဲ့ဒေါခင်ကြီးမှပြောရင်းဆိုရင်ဝမ်းနည်းစွာနဲ့ခြုံပွဲချငိုတယ်။ပြီးတော့သူ့မျက်စိချိန်မှာသမီးဖြစ်သူစော်ကားခံရတာကိုမျက်ဝါထင်ထင်တွေ့ရပေမဲ့မကူညီနိုင်ခဲ့တဲ့အမေဟာယူကျုံမရစိတ်နဲ့ငကူကမကြမ်းမမဖြစ်ခဲ့တဲ့အချိန်ကနေအဖျားရိပ်ပူကြည့်ပြီးအရာထဲမှာပုံပုံလဲခဲ့တယ်။ကျမလည်းဒေါသတကြီးတထေတို့အိမ်ကိုသွားပြီးတော့ရုံမှလာတဲ့တထေသားကိုဒီတခါခုမလွတ်နိုင်တော့တဲ့အကြောင်းသူ့ရဲ့ရုံမှမှုကိုအာလုံးသိအောင်ဖွင့်ချမဲ့ပြင်အေးယူနိုင်ဖို့တိုင်တမ်းမဲ့ဆိုပြီးသွားပြောခဲ့တယ်တထေကတော်ကသူ့သားရဲ့လှုပ်ရွတွေပေါ်မှာဆိုတဲ့အတွက်အဲ့ဒီညမှာကျမတို့တရက်ချံထဲကိုလူမိုက်တွေလှုပ်ပြီးကျမတို့အိမ်လေးကိုမိချိုးခဲ့တယ်ဖြစ်ရှင်တော့အဲ့ဒီညအမေအသေးအတန်ယောဂဖောက်နေတာနဲ့ရွာထက်ရဆေးဆရာကိုပင်ဖို့သွားနေတဲ့အတွက်အိမ်မှာကျမရှိမနေဘူးနာမကျန်းဖြစ်နေတဲ့အမေအိုနဲ့လူမမဲကျမသားလေးအိမ်ထဲကမထွက်နိုင်ချပဲအချင်းလက်လက်မီးလောင်သိမ်းဆုံးခဲ့ရတယ်ချမ်းရွာနဲ့တော်တော်လှက်လက်မှဖြစ်တဲ့အတွက်အလုံးကတော့မတော်တဆမှုလို့ပဲသတ်မှတ်ခဲ့ကြတယ်အမှန်တော့တထေကတော်ကအစထဲကဒီလိုအကြံနဲ့ကျမတို့ကိုဒီတရချံကိုပြောင်းချွေးစေခဲ့တာပဲဆေးစရာမရှိလို့အိမ်ကိုအမြင်ပြန်လာတော့မိဟုံဟုံတောက်နေတဲ့အိမ်ရဲ့မြင့်ကွင်းကကျမရဲ့တဲကိုတစားစီဆွဲချေလိုက်သလိုပါပဲဘာကိုမှမမြင်နိုင်မတွေးနိုင်တော့ဘူးမိဘစော်တာစော်နဲ့မိလောက်နေတဲ့အိမ်တဲကိုစွတ်အတင်တိုးဝင်ဖို့လုပ်တော့မိဆွဲနေတဲ့ထုတ်တံကကျမရဲ့မျက်နှာကိုဖျက်ဆိုင်မိပြီးပြုတ်ကျလာတယ်။ဥလုံးလိုကျမကယံကရံနဲ့နောက်ပြန်ဆုပ်ခဲ့မိတယ်။ကျမရဲ့မျက်စိချင်းမှတင်မဲ့မိတော့ကြီးရတအိမ်လုံးဝမ်းမြူသွားခဲ့ပြီ။
ချူချုံမရစိတ်တွေမိဟခံထားရတဲ့ဒဏ်ရာတွေကြောင့်အဲ့ဒီမှာတင်ကျွန်မအယုတ်ကျူပြက်လဲသွားတယ်။အဲ့ဒီချိန်မှာအခြေအနေကိုနောက်တစ်ခေါက်ပြန်လာကြည့်တဲ့တထေသနဲ့ဖွဲ့ရကျွန်မမတည်သေးဘူးဆိုတာကိုမြင်ပြီးတတိယတစ်ချက်မရတစ်ချက်ဖြစ်ပြီးအယုတ်ကျူပြက်လဲကျနေတဲ့ကျွန်မကိုဒုတ်တွေနဲ့ဝိုင်းဆိုင်တဲ့ကျွန်မသိပြီးအထင်နဲ့ချောင်းထဲကိုသွားပြီးတော့ပြစ်ကြတယ်။ဖျားဖျားမိန်းကလေးမလဲဝွကျွေကတက်ကြီးတကူကဲဆက်ပါအောင်ကံကောင်းထောက်မပြီးချောင်းထဲမျောလာတဲ့ကျမကိုသူ့ဘာရစာချီရတွေ့ပြီးကဲခဲလို့ကျမအသက်ရှင်ခဲ့တယ်ကျမဖြစ်ကိုကြားသိခဲ့တဲ့အဲ့ဒီသူ့ဘာရစာချီကကျမကိုသူ့တက်ကြွနဲ့အောက်လန်စီရင်တွေကိုတင်ကြပေးတယ်လူရုံမှအတွက်နေဝင်ချင်းရောက်လာပြီပေါ့အဲ့ဒီနောက်မှာကျမကိုရုံမှခဲ့တဲ့တထေသားကိုအစီရင်နဲ့ပြုစားပြီးတပစ်ခဲ့တယ်။သူတို့ချက်ဝင်တဲမှာလဲညဘက်လူချေတိတ်ချိန်မှာတတိတ်လေးလာပြီးတော့တစုဝါးကိုစိုက်ထားတယ်။ဒါတင်ပဲကမလဲလူကြီးဖြစ်ပြီးသာသမီချင်းစာနာထောက်ထားစိတ်မရှိရုံမှတဲ့တထေကတော့လဲကိုပါရုံလုံးတစုဝါးချုံနဲ့ထူပြီးကျမလက်စာရှည်တယ်။ကျမသူတို့မိသားစုအားလုံးကိုဖြည်းဖြည်းချင်းတက်မှာသူတို့နာကျင်ခံစားရလေကျမကျင်နဲ့လေပဲသူတို့ရဲ့ရုံမှမှုတွေအတွက်သူတို့ကပြန်ပေးဆက်ရမယ်အလိုဖယားဖယားမိန်းကလေးရဲ့ဖြစ်ကိုကြားသိရတော့ကြောက်တကယ်ပဲစိတ်မကောင်းပါဘူးဒါပေမဲ့လည်းတဟာဝွကျွေရှိလို့ဆက်ရတယ်လို့သဘောထားပြီးတော့ခွလွတ်ပေးပါလားကွယ်ဘလို့ခွလွတ်ပေးရမယ်ဟဲ့လားပါကျမလုံးဝခွမလွတ်ပေးနိုင်ဘူးဒီလိုပြန်ပြီးလက်တော့ပြတ်နိုင်ဖို့အတွက်ကျမအချိန်တွေအများကြီးစောက်ခဲ့ရတာအဲ့ဒီလူမဆန်တဲ့သူတွေကိုကျမလုံးဝခွမလွတ်နိုင်ဘူးခပ်ပါလားကွယ်ဒီမှာသမီးကောင်းမှုမျက်နှာကောင်းအောင်ကြိုး၍ကောင်းကျိုးကိုနိုင်တည်စေမင်းတဲ့ကိုပြုတ်တဲ့ကံကိုသာခံရမှာပေါ့အတိတ်ဘဝဝွကျွေပါခဲ့လို့သမီးအနေနဲ့ဒီဘဝမှာအဲ့ဒီဝိကျွေကိုပိတ်ဆက်ရတယ်လို့ပဲသဘောထားပါအဘတို့မြတ်စွာဘုရားရှင်ကိုတော်မျက်ကြည်နဲ့ယဟန္တာရှင်မျက်တွေ့တော်မှာပိတ်ဆက်ရမယ့်အတိတ်ကဝိကျွေကိုမချောင်လွဲပဲပိတ်ဆက်ခဲ့ရတယ်မလားအခုငါသမီးဘဝမှာမျက်ရည်တွေအမုန်းတွေညှိုးတွေနဲ့ပူလောင်စွာချင်သန်ခဲ့ရပြီးပြီအခုအလုံးကိုခွလွတ်ပြီးကြံရှိနေတဲ့သက်တမ်းတစ်ချောင်းဘဝကိုအေးအေးချမ်းချမ်းဖြတ်တန်သွားပါသမီးရဲ့မုတ်ဆိတ်ဖြူကြီးရဲ့စကားဆုံးတော့နှင်းနုမှာခေါင်းငယ်ဆိတ်ကျသွားတယ်။အဘရဲ့ကဲအဘအထပ်ပြီးမြစ်တိုင်ရက်ခံပါတယ်။သူတို့လည်းအခုဆိုရင်သူတို့မှာကိုတိနေလောက်ပြီးငါသမီးရပဲသူတို့မိသားစုပေါ်မှာလှုပ်ထားတဲ့စီရင်တွေကိုကိုယ်တိုင်ဖယ်ရှားပေးပါ။ဟုတ်ပါတယ်မိန်းကလေးရဲ့ဖြစ်ခဲ့တဲ့ဖြစ်တွေအလုံးအတွက်ကြောက်တောင်းမှန်ပါတယ်။ဒါတွေကသားသမီးကိုထိခိုက်မှဆူပြီးအချစ်လွန်ပြီးမှားခဲ့တဲ့အတ္တအမှားတွေပါကျုပ်တို့အခုနောင်တရပါပြီကလေးမရဲ့ကလေးမကျင့်နဲ့အောင်ကျုပ်တို့ကဘာလုပ်ပေးရမလဲအားလုံးလုပ်ပေးမယ်ကျုပ်တို့ခွလွတ်ပေးပါနော်ဟုတ်တယ်သမီးသမီးကျင့်နဲ့အောင်ဘာလုပ်ပေးစေချင်လဲပြောပါပြီးရင်တော့အားလုံးကိုခွလွတ်ပြီးဘဝကိုအေးအေးချမ်းချမ်းဖြတ်တန်းပါနော်မုတ်ဆိတ်ဖြူကြီးရဲ့စကားဆုံးမှာမျက်ရည်ဆက်လက်နဲ့ကောင်းငုတ်ပြီးတော့ငုတ်ကြွေးတယ်ပြီးတော့မှဒေါခင်ကြီးမှကောင်းမွန်လာပြီကျမနားလဲပါပြီအဘအဘပြောသလိုအတိတ်ကတန်တရာကြွေးကိုကျမဒီဘဝမှာဘဝနဲ့ရင်ပြီးဆက်လိုက်ပါတယ်ဦးလောင်လာတဲ့ဝတ်ကြွေးတွေကိုတန်တရာထိကျမယူဆောင်မသွားတော့ဘူးကျမလှုပ်ထားတဲ့အစီရင်တွေအလုံးကျမပြန်ပြီးတော့ဖြည့်ပေးမယ်ဒါပေမဲ့သူတို့ဘက်ကကျမကိုတခုတော့ပြန်လှုပ်ပေးရမယ်ပြောပါမင်းကလေးကျုပ်တို့ဘာလုပ်ပေးရမလဲ꽌လွန်သွားတဲ့ကျမရဲ့မိခင်နဲ့တားငယ်လေးကိုရည်စူးပြီးရွာထိပ်မှာစေရီတစုတက်ထားပေးစေချင်တယ်ကောင်းပါပြီကွယ်မင်းကလေးရဲ့စန္ဒတိုင်းဖြစ်စေရမယ်လို့ကြုတ်ကတိပေးတယ်ဒါဖြစ်ရင်ကျမဘက်ကလည်းလှုပ်ထားတဲ့စီရင်တွေကိုကျမကိုယ်တိုင်ခုပဲဖယ်ရှားပေးပါမယ်ပြပြဆူဆူနှင်းနူးတစ်ဖြစ်လဲဒေါခင်ကြီးမှာထိုင်နေရာမှာထပြီးတော့အိမ်အောက်ကိုဆင်းသွားပြီးခြံဝင်းတောက်တစ်နေရာကိုရှောက်သွားတယ်ဒီနောက်ခြံ
ฉันดาวต้นยามาตู้ท่อทันชาปีเราแล้ววันนับพกูเลี้ยมาเพียงมีเว่ยเวชินนกกาเลี้ยส่งเดียกูตีด้วยยุสูเรตู้ไทยในเรนในยาเชิดเดฉันดาวมามีจีอันแง่เงกูตู้สวาไลปีทุ่มมีจีแทมาจะส่งเดียกูและแทมาสกังบีเปลี่ยนลาเรมุสัยผิวผู้จีเยชิมาทุยากูยูตีสวาชาทาปีตาฉันได้มาเมียวถาเดจะสู้ว่าบ้าแต่เธอก็รอยกูบ้ายกูทุ่มใส่แค่ได้ว่าช่วงกูเลยกูเบ็ปเชสีเป็บาเมียบ้าเอริอัตรจะมากูมูลันเนียเปลี่ยนความผิวบ้ากองมีแต่มีอภาความผิวเดในนู่นจะเปลี่ยนตัวกินจีมามุสัยผิวจีเยความผิวใจยาดานเนมุสัยผิวกูจุดที่สาวอุชากรอบีตัวกินจีเยขนาดกูมาเป็บาตัวคุยกันนั่นเลยจ้าตัวเรมาเข่งจีมาเข่งจีป้ามามาสวยใหญ่เนตูตรีเปลี่ยนยาลามาป้าขณะจ่ามายิ้มยูตันเตเตเนจูๆตัวเข่งจีมาเปลี่ยนตรียาลาเร่ที่เราเว็บจะตัวเกล้าลูเลโร่ใต้กันกางเดลูสวยามะตะเกล้าเนนูว่าลูเลโร่มิตาสุกใต้อสวนทะเลตะซูว่าเนสิยินลูกเขยราตะซูว่าเนลูกเขยเรสิยินเจ้าแน่ๆเราชิมปะไปบ่าล่ะบะตะซูว่าสุดาลูเลโรติบิดาขึ้นมาบะโอเคติบ่าเรลูเตฤโกมีตะจุยินทุยะเรวะลงชุ่งโกขอดาบ่ฮู้ปูล่ะบะใต้ฮู้ดาบ่อตะซูว่าสุดาลูเตลองจีโกมีชูเดคะมาอะจ้อฤซวยลูกงยงท่าดาမျိုးรุละฤฉีฤท่องตะละดาမျိုးรุซวยยิงใช้ชาทุชายาเดวะสิเป้วาမျိုးเบเอริวาเนอกินตกลุบีอตาฤงาฤกินบีจ้วยเยซามีเดลูอารอเตมลွယ်บูคลีฤโกเอริวาดงเนยะเยဖြတ်တနာတတဲအခမသိရင်သေပါသိနိုင်တယ်အိမ်တွေခြံတောက်တွေမှာသွားကြထိုးတန်လောက်ပဲလာဆိုင်အိမ်တွေမိသားစုပြဿနာတမဲစီးပွားပြမဲဒုက္ခများမဲညီကြီးတဲ့ထိုးထားတော့ပဲသိမှာလဲဒါရိုးရိုးတစုဝါနော်သိစွမ်းနဲ့အစီရင်နဲ့လှုပ်ထားတဲ့တစူဝါလည်းရှိသေးတယ်ဘလိုဟာမျိုးလဲပါအမိတ်ရှိပါအဲ့ဒီလိုအစီရင်နဲ့လှုပ်ထားတဲ့တစူဝါကြတော့လူသေးမဲ့အချိန်ကိုစောက်ရတယ်ဝါထုပ်ပေါ်မှာအစီမံတွေအင်းတွေကိုကြိုပြီးရေးဆွဲထားတယ်မကောင်းတဲ့သွေးသားတွေနဲ့လည်းလောင်းထားရသေးတယ်သေတဲ့လူကစနေသမီးဖြစ်ရမယ်စနေနေ့မှသေရမယ်စနေသားဖုန်ကြီးဆွေရင်တော့အကောင်းဆုံးပဲဖုန်ကြီးအလောင်းကိုအဲ့ဒီဝါနဲ့ထိုးရမယ်မကောင်းသောနေရာတွေပိုးပြီးထိုးရမယ်အဲ့ဒီလိုစနေနေ့မှတည်တဲ့စနေသားဖုန်ကြီးအလောင်းကိုပြာကျတဲ့မိသွေးနဲ့အဲ့ဒီလိုစနေနေ့မှတည်တဲ့စနေသားဖုန်ကြီးအလောင်းဆိုပြာကျတဲ့မိသွေးနဲ့ပြာတော်မှတန်ဖိုးရှိတယ်စနေအပင်ဆိုတာမျိုးပေါ့ဝိဆာလောကမှာစနေအပင်စနေအတိုက်ကိုပဲအထက်လန်းဆရာပဲဆေးဆရာမှမနိုင်ဘူးဒါကြောင့်အထက်ဝိဆကြီးမြတ်အမိတ်နဲ့ထူရှားတဲ့ဝိဆတွေကိုတာဝန်ထားတတ်ကြတယ်ဒါကြောင့်အထက်ဝိဆကြီးမြတ်အမိတ်နဲ့ထူရှားတဲ့ဝိဆတွေကိုတာဝန်ပေးထားတတ်ကြတယ်ဥပမာဦးနှဝင်ကုလိုလူမျိုးပေါ့အခုမောင်ရင်တို့မိသားစုဟာရိုးရိုးတစုဟာနဲ့တွေ့လို့တတ်တာတယ်ဒါကြောင့်မို့လဲကျောက်ကူနာမောင်ရင်မိမကိုတစုဟာစိတ်ရင်တွေကိုဖြေနိုင်တဲ့တံပြန်ဖြေဝါးကိုသွေးပြီးတော့ကုလို့ရခဲ့တာပေါ့အခုနေ့ကျုပ်ပြောသလိုတစူဝါဆိုရင်တော့တဲမလွယ်ဘူးဖေယားဖေယားကျောက်ဖို့ကောင်းလိုက်တာအဖရဲ့ကျုပ်တို့လည်းအခုဆိုရင်ကျုပ်တို့မှာကိုတော်တော်လေးနောင်တရမိပါတယ်အချစ်တွေရညှိုးတွေအမုန်းတွေနဲ့ဦးလောင်လွန်းတဲ့ဘဝကြီးကိုတော်တော်လေးတရားကြမိပါတယ်ချစ်ဆက်ရမယ့်ဘဝခရီးမှာမသေးခင်အကျိုးရှိအောင်နေပါမယ်လို့ဂရုပေးပါတယ်ပါသာဓုပါကွယ်အခုဆိုရင်ရညှိုးတွေအမုန်းတွေလည်းအာလုံးကင်းချင်းသွားပြီဆိုတော့အဘလည်းခီးဆက်တော့မယ်အဘကိုကျုပ်တို့ငွေသားတချို့လှူလိုက်ပြစေအောင်မလိုဘူးကျုပ်အတွက်ဘာမှမလိုဘူးအကူညီလိုသူတွေကိုကူညီပေးဖို့ကကျုပ်တော်ဝင်ပါကျုပ်ကိုပေးမယ့်ငွေကြီးကိုစေတီတက်ထားမယ့်နေရာမှာအသုံးပြုပါဟုတ်ပြီလားကောင်းပါပြီအဘအဘစန္ဒာတိုင်းဖြစ်စေရပါမယ်ဒါနဲ့ကျွန်တော်တို့ကို
အဖနာမည်လေတော့ပြောခဲ့ပါဦးအဖနာမည်ဟလာအဖနာမည်ကအဖပဲပေါ့တချို့ကတော့ဘာမုတ်စိတ်လို့ခေါ်တယ်ဒီမဲ့လူလေးတို့ကောင်းမှုမျက်နှာကောင်းအောင်ကြိုး၍ကောင်းကျိုးကိုနိုင်တည်စေမင်းတဲ့ကိုပြုတဲ့ကံကိုရိပ်ဆိုတာမျက်မျက်မှတ်ထားကြဟုတ်ပြီလားပြောရင်မှဘာမုတ်စိတ်အမိရှိတဲ့ဖိုးကြီးမှကိုကြီးကျော်တခြင်းကိုတန်ဝါကြီးနဲ့အဟိသိဆိုပြီးတော့ခြံဝင်းထဲမှတဆင်ရွာလေလန်းတစ်လျှောက်တဖြည်းဖြည်းထွက်ခွာသွားလေတော့တယ်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ဘာမုတ်စိတ်နဲ့မျက်တော်ပြေးဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြှောက်အားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။